ငွေကျဆက်သိန်းလက်စားမှုနဲ့အမှုဖွင့်ခံထားရတဲ့ရဲမှုဟောင်းသိန်းဆွေမြင့်ကိုဇွန်လ9ရက်နေ့ဒီကနေ့လှိုင်မြို့နယ်တရားရုံးမှာဒုတိယအကြိမ်ရုံးထုတ်ခဲ့ပါတယ်။2018ခုနှစ်ကဖြစ်ပွားခဲ့တဲ့အမှုတစ်ခုမှာဆွဆဲခံရသူရဲ့မိသားစုဝင်စီကငွေကျဆက်သိန်းကိုယာယီရဲမှုဟောင်းသိန်းဆွေမြင့်ကနှစ်ထောင်ဆယ်ရှစ်ခုနှစ်မတ်လမှာလက်ခံရယူခဲ့ကြောင်းစစ်ဆေးပေါ်ပေါက်ခဲ့တ
ဒီနေ့လောကသားနဲ့ဆန်ခိုင်းနေကြမှာတော့ဖြစ်စက်နဆန်ခိုင်းနေတယ်လို့ဆက်စက်2019ခုနှစ်ကလှိုင်မြို့နယ်အတွင်ဖြစ်ပွားခဲ့တဲ့ဟိနုဖျားကောပကအဖွဲအားညဉ့်ဉန်းစွာပြောဆိုခဲ့မှုကြောင့်ရာစတကြီးပုံမှာနှစ်ကို၅ကာစီနဲ့လက်ရှိအချိန်ထိလှိုင်မြို့နယ်တရားရုံးမှာအမှုရင်ဆိုင်နေရစေအမှုတစ်ခုကိုအာမခံရရှိရန်ကူညီဆောင်ရွက်ပေးမယ်ဆိုပြီးငွေစည်အသိန်းကျပ်ယူခဲ့တာကြောင့် ရဲမှုအောင်သိမ့်ဆွေမြင့်ဟာအဂတိလိုက်စာမှုတက်ဖြတ်ရေးဥပဒေပုံမှန်59နဲ့တရားစွဲဆိုခံထားရတာဖြစ်ပါတယ်။အဲ့ဒီငွေစည်အသိန်းကျပ်ယူရဲဆိုတဲ့အမှုဖြစ်ပွားချိန်မှာယာယီရဲမှုဟောင်းသိမ့်ဆွေမြင့်ဟာဒုတိယရဲမှုရာထူးနဲ့လှိုင်မြို့မှရဲစခန်းမှာစခန်းမှုအဖြစ်တာဝန်ထမ်းဆောင်နေခဲ့တာဖြစ်ပြီးတရားစွဲခံရချိန်မှာတော့ဟိုပန်မြို့နယ်ရဲတပ်ဖွဲ့ယာယီရဲမှုအဖြစ်ပြောင်းရ
ကျွန်တော်ကရပောင်းပြတုတ်တယ်ပြန်ပါတယ်။ကျခမဲဆိုက်ကိုစင်တယ်။ကျမ်းမာတော့ဖြစ်။ဆွေးကျက်တင်တာတော့မတင်တာတော့အဲ့လိုဆံလို့ကျက်ပြတာတော့ဒီကဆံလို့ကျက်ပြတာတော့ကျက်ပြမင်းချမ်းလို့ရှိတယ်။ရပောင်းနေရခုနှစ်ချက်ဒီမှာအီးစက်။အကရိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်50ခွန်အရအမြင့်ဆုံးပြတ်တန်မှာငွေတန်နဲ့